မင်္ဂလာပါရှင်ကျမတော့ဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားမှာပါရှင်ပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုပုံးမြို့နယ်စံဖူးကျေးရွာစံငော်ကျေးရွာမှာစစ်ကောင်စီ PNO ပြည်သူ့စစ်ပူးပေါင်းတပ်နဲ့ပအိုးအမျိုးသားအဖွဲ့ချုပ် PNL တို့တိုက်ပွဲပြင်းထန်နေရလို့ဒေသခံတယောက်ကပြောပါတယ်ဇန်နဝါရီလ22ရက်နေ့မနက်တနားအချိန်မှာစတင်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကလက်နက်ကြီးပစ်ခတ်မှုကြောင့်အရက်သားနေအိမ်တွေများစွာလက်နက်ကြီးထိမှန်ပြီးမီးလောင်ပျက်စီးခဲ့တယ်လို့သိရပါဗျ။တိုက်ပွဲကြောင့်ကြောင်းလန့်တကြားတောတောင်တွေကိုထွက်ပြေးနေကြရပြီးနေအိမ်တွေမီးလောင်နေတာကိုပြန်မငြိမ်းရဲကြဘူးလို့ဒေသခံအမျိုးသမီးတို့ကပြောပါဗျ။လက်ရှိမှာတိုက်ပွဲပြင်းထန်နေဆဲဖြစ်ပြီးတိုက်ပွဲကြမှာပိတ်မိနေတဲ့ဒေသခံတွေများစွာရှိတယ်လို့ဒဏ်ရာသူတချို့လည်းရှိတယ်လို့သိရပါဗျ။ခမန်းကြီးနေအိမ်30လောက်ကတော့မီးလောင်ကျွမ်းခဲ့တယ်လို့ပြောဆိုကြပေမဲ့အတိအကျကိုတော့နေရက်ပြန်မကြည့်နိုင်သေးတာကြောင့်မသိရသေးဘူးလို့ဆိုပါဗျ။လက်ရှိမှာစစ်ကောင်စီတပ်သားနဲ့ PNO ပြည်သူ့စစ်တွေကစံငော်ကျေးရွာကနေစပြီးစံဖူးဒေသအထိလမ်းတစ်လျှောက်မှာလမ်းပိတ်ထားပြီးဒေသခံတွေကိုလည်းဖြတ်တန်းသွားလာခွင့်မပြုဘူးလို့သိရပါရဲ့ရှင်။စစ်ကောင်စီတပ်ဟာ2023ခုနှစ်ဒီဇင်ဘာလ31ရက်နေ့အထိပြည်သူတွေရဲ့နေအိမ်ပေါင်း 8,000 လောက်ကိုမီးရှို့ဖျက်ဆီးခဲ့တယ်လို့စစ်တပ်ရဲ့အကြမ်းဖက်မှုတွေကိုမှတ်တမ်းတင်နေတဲ့ Data for မြန်မာရဲ့အချက်လက်တွေကသိရပါရဲ့။2021ခုနှစ်မှာ2112လုံး2022ခုနှစ်မှာ46,938လုံးမီးရှို့ဖျက်ဆီးခဲ့ပြီး2023ခုနှစ်မှာ19,689လုံးမီးရှို့ဖျက်ဆီးခဲ့တယ်လို့ဒီ3နှစ်အတွင်းစုစုပေါင်း18,938လုံးမီးရှို့ဖျက်ဆီးခံခဲ့ရတာဖြစ်ပါတယ်။တချို့နေရာတွေမှာတော့ပြီးခဲ့တဲ့2နှစ်လုံးမီးရှို့မခံရဘဲ2023ခုနှစ်ကျမှမီးရှို့ခံရတာဖြစ်ပါတယ်။တနိုင်ငံလုံးကမီးရှို့ခံရတဲ့အိမ်ပေါင်း 8,000 လောက်ထဲမှာစကိုင်းတိုင်းက 6,000 လောက်နဲ့မကွေးတိုင်းက 12,000 လောက်ပါဝင်တာကိုလည်းတွေ့ရပါတယ်။မြို့အလိုက်အများဆုံးမီးရှို့ခံရတာတွေကတော့ချင်းပြည်နယ်ထန်တလန်မှာနေအိမ် 1,299 လုံး၊ကချင်ပြည်နယ်ရွှေကူမှာ 1,056 လုံး၊မကွေးတိုင်းပေါ့မှာ 3,611 လုံး၊ရေစကြိုမှာ 1,910 မြိုင်မှာ 2,105 လုံး၊စကိုင်းတိုင်းဒီပယ်ရင်မှာ 6,090ကမ်ဘလူးမှာ4,283လုံး၊ကတာမာကတော့1,049လုံး၊ထီးချိုင်မှာ2,131လုံး၊အရာတော်မှာ2,228လုံးနဲ့စကိုင်းမှာ3,582လုံး၊မြောင်မှာ2,126လုံး၊ရွှေဘိုမှာ4,028လုံး၊ခေဦးမှာ4,842လုံး၊ဝက်လက်မှာ4,220နဲ့ဒဇယ်မှာ3,689လုံး၊ပလဲမှာ2,835လုံး၊မင်းကင်းမှာ1,290လုံးလို့ဖြစ်တယ်လို့သိရှိရပါတယ်ရှင်။ထင်ရှားတဲ့တန်ခါတစ်ပါးဖြစ်တဲ့ဆရာတော်ဦးတော်ပိဒအလင်းငါကျဲကိုထောင်ကလွှတ်ပေးလိုက်ပြီလို့ပြောဆိုအပြီး9လကြာတဲ့အထိပျောက်ဆုံးနေကြောင်း AAPP နိုင်ငံရေးအကြီးအကဲကူညီဆောင်ရှောက်ရေးအသင်းကပြောဆိုပါတယ်။မောင်တူးပစ်ပို့ထားတာပါရှင်။ဟုတ်ကဲ့ပါ။အလင်းငါကျဲဆရာတော်ကိုဆရာနာသိတဲ့နေ့မှာပဲဖမ်းဆီးပြီးထောင်ချထားရက2023ခုနှစ်ဇွန်လ20ရက်မှာအိုးဘိုထောင်ကနေပြန်လွတ်ပေးလိုက်တယ်လို့ထောင်အနာဘယ်တွေကပြောဆိုထားပေမဲ့အခုထိကြောင်းကိုပြန်မရောက်ပဲပျောက်ဆုံးနေတာပါဒီဆရာတော်ဦးတော်ပိတာပေါ့နော်အလင်္ကာကျဲဆရာတော်ကသူတို့လည်းသူ့ကိုလွတ်လိုက်ပြီဆိုပြီးတော့ကြားတယ်ဒါပေမဲ့လွတ်လိုက်ပြီဆိုရင်အပြင်မှာဘယ်နာမှာမရောက်မလာဘူးပေါ့နော်ဆရာတော်ရဲ့တရင်ကလုံးဝပျောက်ဆုံးနေတယ်ဒါဒီနေ့ထိလည်းဘာမှအထက်ပြီးတော့မကြားရသေးဘူးပေါ့နော်ဆရာတော်ကဘယ်နာရောက်နေတာလဲမသိဘူးထောင်ထဲပဲပြန်ထည့်ထားရလားဘယ်ခေါ်ရလဲဆိုတော့ကျွန်တော်မသိရသေးဘူးเนาะဒီထောင်ထဲမှာရှိရဆိုလို့ရှိရင်အခုထောင်ဝန်ကြီးတွေဖွင့်နေတာထောင်ဝန်ကြီးတွေတွေ့နေရပြီဖြစ်တဲ့တည်းရောဆရာတော်တပင်ကထောင်ထဲမှာရှိရဆိုလို့ရှိရင်အပြင်ကိုဆွတ်လာပါပဲအခုကသူတို့ပြုတ်ပေးလိုက်ပြီဆိုပြီးတော့ဘယ်ခေါ်ရမှမသိဘူးဆရာတော်ဘာလို့လဲတယ်ဆိုတာဒီနေ့ထိမသိရသေးဘူးပေါ့เนาะလူမှုကွန်ရက်မှာစစ်တပ်ကိုဝေဖန်မှု66ဂါကြီးနိုင်ငံတော်အကြီးအကျယ်ပြက်စီမှုပုံမှန်တွေနဲ့ဆရာတော်ဦးတော်ပိဒါကိုထောင်ချထားခဲ့ရကလူရစေလွတ်ပေးလိုက်တဲ့ဆိုပြီးအခု9လကြာအောင်ပျောက်ဆုံးနေတာလည်းဖြစ်ပါတယ်။အလားတူဆန္ဒပြဆရာတော်ဦးအက်ကဝန်တာလည်းပျောက်ဆုံးနေတာပါ။အစာပျောက်ပြစ်သွားတာတွေအများကြီးတွေ့ရပါတယ်။ဦးဇင်းတို့ဒါပြည်ကြီးတကွန်ကဖြစ်ဆိုရင်ဦးအက်ကဝန်တာပေါ့။အဲဦးအက်ကဝန်တာဖြစ်ဆိုရင်လည်းသူ့ကိုထောင်ထဲမှာပဲရှိနေတာလား။အဲတို့ဒီမဟုတ်သူတို့ကတက်ပြစ်လိုက်တာလားဖြစ်ဆိုတော့ဦးဇင်းတို့ကမသိရဘူးပေါ့နော်။ပြီးတော့နောက်တစ်ပတ်ဆိုလို့ရှိရင်ဟုတ်တော့ပြီတာအလင်ငါကျေပေါ့အာနာသိန်းနဲ့ပထမအမှုဆုံးနေမှာပဲမနဲ့စောကြီးလာရောက်ပြီးတော့ဖန်စီသွားတယ်လွရဲ့ရှေ့တယ်ဟေ့ဆိုပြီးတော့ပြန်လွတ်မဲ့တရင်ကိုဦးဇင်းတို့ကြားရပါတယ်သွားရောက်ပြီးတော့ဆောင်းဆိုင်တွေ့ဆုံမှုကြိုနေကြတဲ့လူတွေနဲ့မတွေ့ရဘဲနဲ့အဘဲကိုခေါ်ဆောင်သွားတယ်ဟေ့ဆိုတော့ဦးဇင်းတို့မသိရဘူးထောင်ထဲမှာမရှိတော့တာတော့သိကြတယ်ဖြစ်ပေါ်ရောက်ပုံစံမျိုးတွေပါရဆိုလို့ရှိရင်
ပစိုးလေးဥဆောင်ပါလေနောက်တစ်ခုကဒီနေ့တောင်းနေတဲ့ဒုမျိုးစီတန်းချောင်းကိုဥစဉ်ကိုထိကိုင်းမှာလုပ်မယ်တဲ့ကြောက်ဟိုအဲ့ဒါကြောင့်လေတော်တော်များများပေါ်မှာတိခံနေတာပေါ့နော်အဲ့တော့ဒီလမ်းကြောင်းကြီးကိုသူ့ပြောင်းလုပ်တဲ့သူတွေကတိုင်းပြည်မှာခိုင်မာဖွဲ့စည်းတာနဲ့အနာရှိတဲ့သူတွေဖြစ်တဲ့ကောင်ပေါ့ဥစဉ်ကတော်များစဉ်းစားရမယ်လို့ထင်ပါတယ်ဥစဉ်တို့ဟိုသာသနာပေါ်မှာတော်တော်ကြီးကိုအာကိုအာထာပြုရမယ်အကွာတာပြုထိုက်တယ်ဆယ်တော်ဖြစ်တယ်အခုလိုပျောက်ဆုံးနေတာလဲဦးဇင်းတို့ရဲ့ရန်ကိုစိတ်ပူပါတယ်နော်စိတ်ပူပါတယ်သူကျမ်းမှာဘေးကင်းစွာရှိပါစေလို့လဲဦးဇင်းတို့ဆန္ဒပြုပါတယ်တကယ်ကိုစိတ်ပူပါမှုနဲ့သူဦးဇင်းအနေနဲ့လင်္ကာကျေကိုတော့ဓမ္မဘက်တော်သားစစ်စစ်ဖြစ်တဲ့အတွက်ဤသူနဲ့အမြန်ဆုံးအဆက်အသွယ်ရစေချင်ပါတယ်လို့ပြောချင်ပါတယ်ဗျမန္တလေးဥပိုလ်ထောင်ဝန်ထမ်းအနေနဲ့ဤဇတ်သူတူဦးကတော့အလင်္ကာကျေဆရာတော်ကိုစာပတူရဲကိုကျော်သူရကထောင်ကနေလွန်ခဲ့တဲ့ခုနှစ်လကခေါ်ယူသွားပြီးမန္တလေးဒန်းတွင်းစစ်ကြောရေးစခန်းကိုပို့ထားတယ်လို့ပြောဆိုပါတယ်။ဆီယနာသိမ့်ပြီး3နှစ်အတွင်းရာနဲ့ချီတဲ့တန်ဃာတွေဖမ်းခံခဲ့ရတယ်လို့တန်ဃာပါ80လောက်လည်းပြန်တော်မူသွားခဲ့တယ်လို့တန်ဃာတော်တွေကပြောပြကြပါတယ်ခင်ဗျာ။ကျွန်တော်မောင်တူပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုခဲ့ရပါပါ။ကျွန်မကတော့ဝန်ဒီပါ။ကျေးဇူးတင်ပါတယ်ရှင်။